ကျန်းစာရေးစာပန်းများပွင့်စေငါတို့ချစ်တဲ့မြန်မာပြည်ဆိုရဲငြိမ်းချမ်းရေးအတွက်စုတောင်းပွဲတစ်ခုကို February 14 ရက်နေ့ကရှစ်ဆယ်ရှစ်မျိုးဆက်ကျောင်းသားတွေနဲ့ Generation Wave လူငယ်အဖွဲ့တွေစုပေါင်းပြီးပြုလုပ်ခဲ့ကြပါတယ်။ ရွှေရကုံစည်တီတော်ရဲ့အောင်မြင်နေရာမှာမနက်စင်နိုင်ခန့်ကစတင်ဆူတောင်းခဲ့ကြတာဖြစ်ပါတယ်။ဒီနေ့ဆူတောင်းပွဲလုပ်ရတာကျွန်တော်တို့ဒီချစ်သူများနေမှာပေါ့။ကျွန်တော်တို့ပြည်တော်လူကြီးတွေမှာမြန်မာနိုင်ငံတွေမှာအမုန်းတရားတွေရော့ပါပါပြောပြီးတော့မှာချုပ်ငင်းပြီးတော့မှာကျွန်တော်တို့စောင့်ကြတာပေါ့။အဲဒီချစ်မိသားစုပေါင်းများလာတဲ့ဒီလိုထာဝရညီညာရေးကိုပြီးဆောင်နိုင်အောင်လို့ဆိုပြီးတော့ကျွ
ရားတွေကင်းစင်စေဖို့ပြည်ထောင်စုနေ့ကနေစတင်ပြီးကြီးစံတွေစားပန်းများပွင့်စေငါတို့ချစ်တဲ့မြန်မာပြည်စာရန်ပါစတစ်ကာတွေနဲ့နှင်းစီပန်းတွေကိုဝေမျှခဲ့တာဖြစ်ပါတယ်။လှူစားမှုကကျွန်တော်တို့ပြည်ထောင်စုနေ့12ရက်နေ့ပြည်ထောင်စုနေ့နောက်ပြီးတော့13ရက်နေ့ဗိုလ်ချုပ်ဝင်နေ့ရက်ကျွန်တော်တို့ဒီချစ်သူများနေ့14ရက်နေ့ရက်ဒီ3ရက်ဆက်တိုက်ပဲကျွန်တော်တို့ဒီလှူစားမှုကိုလုပ်ခဲ့တာပါ။အဲပထမကျွန်တော်တို့ဒီ12ရက်နေ့ကနေဒီ13ရက်နေ့အတွင်းမှာပြည်သူတွေအားလုံးကကျွန်တော်တို့ပြည်ထောင်စုရဲ့ထာဝရငြိမ်းချမ်းရေးအတွက်ကိုဆန္ဒပြင်းပြလိုလားနေကြအောင်ဆန္ဒထုတ်ဖော်မှုအတွက်နှင်းစီပန်းနေ့ရှင်ဘက်မှာထိုးပြီးတော့မှမိမိတို့ရဲ့ဆန္ဒငြိမ်းချမ်းရေးအတွက်လိုလားကြောင်းတပည့်ပြထုတ်ဖော်မှုကျွန်တော်တို့တိုက်တွန်းနှုတ်ဆတာထုတ်ခဲ့ပါတယ်ခင်ဗျ။ပြီးတော့ကျွန်တော်တို့12ရက်နေ့ပြည်ထောင်စုနေ့မှာကျွန်တော်တို့ရန်ကုန်မြို့မှာရှိတဲ့ပြည်ထောင်စုနေ့အခမ်းအနားတွေမှာကျွန်တော်တို့နှင်းစီပန်းနေ့လိုက်ပြီးတော့ဝေခဲ့ပါတယ်။နောက်ပြီးတော့ကြီးစံတွေအစားပန်းများပွင့်စေငါတို့ချစ်တဲ့မြန်မာပြည်စာတမ်းနဲ့ကျွန်တော်တို့စတစ်ကာလေးတွေလည်းဝေငှခဲ့ပါတယ်ခင်ဗျ။ကံတော်ကြီးမျှော်စင်ကျွန်းမှာတော့နှင်းစီအနီရောင်ပန်းတွေကိုဝေခဲ့ကြပြီးပြည်ရင်းငင်းငင်းရဲ့အတွက်ဆွတ်တောင်းပေးကြဖို့မေတ္တာရက်ခံခဲ့ကြပါတယ်အဲဒီနောက် generation wave အဖွဲ့ဝင်တွေကငင်းငင်းရဲ့တခြင်းတွေကိုတည်ဆိုခဲ့ကြပြီးအဆိုတော်လင်းနေတဲ့ကိုရဲကောင်တို့မှတိခတ်ဖြော်ပြပေးခဲ့ကြပါတယ်ရှင်